No, paika le ngabe chiba ke kwesa ba bi ayu sabe ba. One la ba bia. Patan no amat sa ya bi no. Oh la o ba bia. Sorry ba bia. La o ba ya. La o ba. ใจอายุผิดถูกเฮาแกบ่ดูเลยซาเบตะลงซาปอกอยู่เนาะไปถอกพี่ออกวันละบาเปียดูเลยโหอำมาซะยาพี่เนาะวันละบาตัวเสียมาแต่มาละพังเฮาแกกูอะบิวซิเกยเจซุบาครับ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 
Aye, aku solat tak siap ni lo. Aku solat, orang aku solat. Very good. La, wa, wa, la ba. Patano sabi ba. Patano. Oh, how deh? Aye, aku solat tak bahar. Jangan. Naik cahu ye, cezu bahar bahu lembu. ก็มาเลยอายีงาไปชิกุนเนาะแล้ววันมาแล้ววันมาแล้ววันมาแล้วอะไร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 
လက်ဝမ်းမှာကပ်ဘလူးတို့စပစ်ပါနော်ဒီဘက်ကြည့်ကောင်းတယ်ဗျနော်ပတ်တန်တို့ဘက်ကိုလည်းစပစ်ကတိတ်ပြီးတော့ပေါက်ဖို့မလိုဘူးနော်ပါစားအောက်ခံဆိုတော့ပြောမရဘူးဗျနော်ဘုံကလည်းပိုက်ပေါ်တင်ပြီးလိုက်ရင်တလုံးပဲဗျနော်ပါပြီးတော့ကြည့်ကြည့်ပါလေးတင်လိုက်တာဟိုးမိုးရဲ့ခွဲချင်းကတော့ဝေးဝိုင်းပဲနော်ဝမ်းမောပါရော့ရက်ကရက်ပိုင်းနဲ့ကြည့်လို့ဖြစ်နေပြီဥပိန်တိန်ဟုတ်ကဲ့ပါဗျာဝမ်းဩပါဘုရားကပူရှင်းကိုရင်းလာပါနော်ပတ်တန်ကောင်းပါလေပတ်တန်ရှိကနဲ့ထောင်တာတကယ်ကောင်းပါနော်စင်ထွက်သွားလုံးဝမ်းဩပါပဲနော်ဟိုးမိုးတို့စားပစ်ပါလေလေးအေးမန္တလေးချွတ်ချင်းလောက်ကမှာပါဗျာဂျာလေးဂျာလေးကိုပြရတယ်ဒူးလေးစပက်ဂျာချင်းတလုံးပေါက်ပါရင်တော့ကပ်ပူနဲ့အာရီဂျာလေးကိုဒူးဝမ်းပါဟုတ်ကဲ့ပါဗျာကိုကြီးကိုဆိုရှယ်မီဒီယာနဲ့နည်းနည်းအဆက်အသွယ်ပြတ်နေတာနော်ပေးတွေအများကြီးတင်တာနော်ဘယ်မှာခတ်တာလဲပါညာone two ပါကောင်းပါเนาะအာကြီးဝေးကြီးကိုကန်ထားတာเนาะပိုက်၅ပိတ်ရှိကိုပြန်เนาะအာကြီးတို့ကနေရှင်နဲ့ခတ်တာပဲ၅ပိတ်နှစ်ပဲကစားဆိုပေမဲ့လည်းအခု၅ပိတ်ရှိကိုသူကတော့ခြေစိုင်းနေစော်နေပြန်เนาะဟုတ်ကဲ့ပါကုနိုင်ထက်ဘူးကူဝမ်းမှာပတ်တန်တို့စားပစ်ပါဟုတ်ကဲ့ပါကျေးဇူးပါကျေးဇူးပါကုနိုင်ထက်ဒီပါတော့ကပ်ပေါ်ကနေတော့ကပ်ပြီးတော့ဝါကကျေကပ်ပြီးတော့ဝါကကျေတော့တက်တာပါကောင်းပါတယ်အာကြီးလေးပေါ်မှာ6ရောက်ကြအခုအမြင့်ပြန်တော့တကယ်ကောင်းပါတယ်1 2ပါဗျာနော်ဒါတွေကတော့လက်တွေစကားပြောမှာပဲနော်လက်တွေမှားတော့ချုံးပါမယ်နော်ပိုက်ပေါ်ရောက်လို့တော့သူ့တလုံးကိုတလုံးပဲနော်2 1မှာပတ်တန်စပက်ထိုးမယ်ဗျဟမ်ပထိုးပြဖုံးဖို့ပဲပေါ့ဒူးလေးပဲထိုးမယ်ဗျာနော်2 1မှာဗျာดูเลซาเบตะลงป่าวะเนาะ3 1ขึ้นไปเนาะดูเลซาเบตอลุหลบวะเปียเนาะ3 1มาเปียเนาะ3 1
1-3 ပါ 1-3 ပါဘယ်မှာကလာ 1-3 ဖြစ်သွားပြီနော်ကိုယ်နေတာ 1-3 ပါနော်အားကြီးတို့စပြပါတော်ပါလေအာကြီးစပစ်တလုံးပောက်သွားပြီเนาะစပစ်ပါတယ်ဗျာเนาะတကယ်ကောင်းပါလေ 2-3 ပါဗျာเนาะဖမိုးကအာကြီးစပစ်ဖမိုးတကယ်ကောင်းတယ်เนาะအားပါ 2-3 ပါဗျာပိုက်9ပြီ10ကိုထိုးထားတာเนาะပိုက်9ပြီ2မဟုတ်ပါဘူး9ပြီ10ပါ 2-3 ပါမင်းနေရင်အဖေရီကောခဏမိုးပွဲရပွဲပြတ်သွားတယ်3-2 ပါခုံးကိုတို့စပစ်ပါစင်စင်ဇော်မျိုးကြီးပတ်တန်တို့အဝေးကွင်းဆိုမှားများတယ်ဟုတ်ကဲ့စောင့်ကြည့်ရမှာပေါ့ကောင်းပါတယ်အာကြီးပတ်တန်တို့အနောက်မှာစုပ်ပြီးစောင့်ဖမ်းနေတဲ့အချိန်မှာ तू ကအရှိ့ကိုဘတ်သွားတယ်နော်ပါနဲ့ပါကလေးလေး3-3 ပါ2-3 ပါအာကြီးစပစ်ပါကောင်းပိုင်ဖြိုးကြီးဖုံးဆက်ပြီကွာနော်ကိုကြီးကောင်းပါတယ်နော်ဖုံးကို3-2 ပါဖြိုးမင်းကိုကြီးခုနပေပွဲက28နှစ်ရက်ချွေတာနော်ကိုကြိုးဖျားနေလို့ပါ 3-2 ပါနော်ပတ်တန်တို့စပစ်ပါဒူလေးရဲ့စပစ်ကတော့ line ပေါ်မှာတလုံးထပ်ပေါက်သွားပြီเนาะဒူလေးစပစ်ကလည်းလုံးဝတကယ်ကောင်းပါတယ်เนาะ 4-2 ပါဗျာ 4-2 ပါ 4-2 ပါဒူလေးစပစ်ပိုက်6ပြီတလုံးထပ်ပြက်သွားပြီပေါက်သွားပြီเนาะ 5-2 ပါဗျာဒူလေးစပစ်ကတော့တော်တော်အလောက်လောက်ပါเนาะဒီပွဲစမှာ6-2ပါလေးလုံးစလိုက်ပေါက် 2-6 ပါဒူလေးစပစ်ဟုတ်တယ်ကောင်းတယ်ဒူလေးစပစ် 2-6 ပါအားကြီးစပစ်ကောင်းပါအောင်တော်ပါလေအာကြီးစပစ်လည်းပိုက်ထောက်ပြီးတော့ပြန်ပေါက်သွားပြီနော် 3-6 ပါဗျာနော်တကယ်ကောင်းပါတယ်အာကြီးလေး 3-6 ပါနော်စပစ်တွေကတော့ဒီပွဲစဉ်မှာကိုယ့်ဘက်ဒီဘက်နှစ်ဖက်လုံးကောင်းကြတယ်နော်စပစ်တွေဟုတ်ပါတယ်ကျန်လေကောင်းပါလေဟိုးစစ်ဖြစ်သွားပြီနော်ကဘလူတို့အမတ်တက်သွားပါပြီဟိုးစစ်ပါပဲနော်အာကြီးစပစ်ကလည်းတကယ်ကျမ်းလာပြန်နော်ဒုံးကြည့်လွတ်လိုက်တာအောင်မရတကယ်မြန်တယ်ဗျာနော်ပတ်တန်ခေါင်းမိကြတော့ဒီဘက်ကိုစင်ထွက်ပြန်ပါလာနော်ဟိုးစစ်ပါဟိုးစစ်ပါစစ်ဖို့ပါအလိုစစ်ဖို့ပါဟိုးကလာဘောင်းပတ်စစ်ကိနေလာတာနော်အဲ့တော့မင်းတို့လိုပါမင်းတို့လိုပါစ
7 4ဖြစ်တယ်เนาะဒူလေးစပစ်တလုံးထပ်ပွားတယ်ရတာကြောက်စရာကောင်းပါလေဒီနေ့ပါတော့စပစ်တွေတော့ဟိုဘက်ဒီဘက်အပြန်အလှန်ဟုတ်တွေ့ရတယ်အလုံးလုံးနေတော့တွေ့ရပဲเนาะတကယ်ကောင်းပါတယ်7 4ပါဟုတ်တယ်တကယ်လည်းပါကိုထူးထူးကြီးအဲ့ဒီဘက်ကိုထိုးဒီလိုအဲ့လိုပေါက်နေတယ်ဟုတ်ကဲ့ကုလောင်းဝင်ပြီအဲ့ဒါလေအဲ့ဒါပြုတ်ကျတော့ဟုတ်ဟုတ်ဒီဘေးစမ်းမဆွဲတော့ဘူး7 4ပါလူလေးစပင်းဒိုင်းမောကတလုံးထပ်ပတ်သွားပြီเนาะ8 4ပါเนาะပတန်တော့8 4ပါကဘလူးလို့တော့ကတားလို့တော့ပကံတော့ကိုရေကိုကနဘောဇာကေဘီတောင်းဟုတ်တယ်တောင်းပါတယ်ကိုအောင်အဲ့လို့ကျွန်တော်ပြေးပါတင်တာကျွန်တော်ဘောနံပါတ်ကေဘီဟုတ်ပြီးတော့တောင်းပါရယ်နော်အမတ်ကတော့၄မှတ်ပွားပါရယ်နော်8 4ဖြစ်သွားရယ်နော်ပတန်ဖုံးကိုဒူလေးရ8မှတ်ကပလူးအာကြီး၄မှတ်ပါမမြင်ရလို့ဒါလေးနော်ဟုတ်တယ်မတူပါဘူးမတူပါဘူးဘာလဲကြိုက်တဲ့ပတ်တန်ကွာဟုတ်ကဲ့ပါဘယ်။မင်ရဘောတော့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 ဟုတ်ပါတယ်မှန်ပါတော့ဝေဒတာတဲပဲပါဘယ်လိုလဲဘယ်လိုရှိအောင်ကြီးလေနော်ဘယ်လိုလဲနားပါဘူးကျွန်တော်တို့ပတ်တန်တွေဖုံးကုန်တော့နေမဲ့အဆန်နဲ့ပြီးတော့လာတော့တွေ့ရတယ်နော်ပတ်တန်တော့မျိုးတွေပတ်တန်မျိုးတွေလည်းခုများတယ်နော်မမလည်းလာတာကိုကြည့်ပါတော့ဒီစနေတက်တော့ဘယ်နာလဲအဲ့တော့ပြန်ပြန်ပါဦးဒီလည်းနေမှာပေါ့ဆွေးနေတော့ဘာကြိုက်လဲခဏပေးပွဲရက်ချွေလိုက်ဒီ18နေပါကဲဒူးလေးတို့စပစ်ပြန်ထိုးပါပြီเนาะ8 4ပါဗျ8 4ပါ8 4ပါအခုမရခဲ့ဒီမှာအိမ်သားတဲ့တော့ပြောလိုက်ရအောင်4 8ပါ8ပါဟာကြီးတို့စပစ်ပါဟာကြီးပတ်တန်ခဏပြပွဲလာသေးဘူးလားခစ်တခစ်တက်ကုန်ကြီးရက်ချွေလိုက်တယ်28နေ့เนาะအမတင်ပေးရပါတယ်เนาะခုရေးလေးတွေဝေးရှိတယ်48 84ပါဘူးလေးတို့စားပြပါနော်84ပါ10မှ4မှပါလေဒူလေးစားပြခွေးပါပဲနော်48ပါဒီလေးကကျွန်တော်ကျွန်တော်ကျွန်တော်ကြိုက်ကျွန်တော်နှိပ်လိုက်ပါကဒူလေးဘယ်နဲ့ဘယ်ဘယ်ကျွန်တော်ပြမလဲဆိုတော့အားကြီးတယ်အားကြီးတယ်အားကြီးစားပြကလည်းထပ်ဝေးသွားတယ်နော်84ပါဘာလဲဘာလဲဘယ်နဲ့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 ဘယ်မှာချုပ်တာ84ပါဗျ84ပါကျွန်တော်မရှိသေးဘူးကျွန်တော်ဒူလေးစပစ်တလုံးထပ်ပောက်ပါမယ်နော် 9-4 ဖြစ်သွားပြီနော်ဒူလေးတို့အမှတ်တက်သွားပြီနော် 9-4 ပဲနော်ဒူလေးရဲ့စပစ်တွေဒီနေ့မှာတော့တော်တော်များများကိုအမှတ်ယူထားတွေ့ရတယ်နော်ဒူလေးစပစ်တွေ 9-4 ပဲဗျာဒူလေးစပစ်တလုံးထပ်ပောက်ပါမယ်နော် left 4ဖြစ်သွားပြီနော်ဒူလေးစပစ်တွေလုံးဝချစ်စရာကတော့လောက်ကိုလုံးဝဒူလေးစတော့ ਈ ကိုကောင်းတယ်လို့ပြောတော့ဒါလို့ကကြည့်ရတယ်မန္တာတော့ငယ်ငယ်လေးသူကတော့မှစုံလို့ပြောတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်စကန်ချော့လေးပို့ပေးအောင်လုပ်ကြနော်ပို့ပါမယ်နော်ပို့ပါဟာဟာဟာလက်ဖိုးပါဒူလေးတို့စားပြပါဖိုးလက်ပါပတ်တန်ပြောင်းနေပြီဟုတ်ကဲ့နိုင်ချက်ဝင်သူကတော့ဒါကစားသမားညီကိုရှင်းလို့ပဲသူကအဲ့လိုစိတ်တက်နေကြတော့နော်သူကအဲ့လိုအစားစိတ်တော့မရှိပါဘူးသောပါလေအာကြီးစပစ်ကလောပောက်ပါရင်နော် fight လက်ပါအာကြီးစပစ်ကကျန်းတယ်ဗျာနော်တကယ်ကျန်းပါလေ fight လက်ပါ
ပတ်တန်ဒီနဲ့ရမ်းပျော်နေတယ်ဟုတ်တယ်ဗျသူကတော့စိတ်ညစ်တဲ့နေ့ရှားပါတယ်ဖိုက်တက်ပါဟိုဆိုင်ရလက်ပြောပါတယ်နော်စစ်လက်ဖြစ်သွားရင်တော့အာကြီးစပစ်နှလုံးစရိုက်ထပ်ပေါက်သွားပြီနော်စစ်လက်ပါပတန်တို့တိုင်းအောင်အနာတောင်းတာပါပဲစစ်လက်ပါစစ်လက်စစ်ဝမ်းလားဟောစစ်ဝမ်းနဲ့နော်တို့လည်းနည်းနည်းချော့ကြည့်ရပါဦးရပါတယ်စစ်11ပါနော်စစ်ပတ္တန်ကတော့ဒီပွဲစဉ်ကိုသူကတော့တော်တော်ကြီးကိုဟုတ်ပါတယ်ဇီယာမျိုးလေးကြိုက်တာပဲเนาะဒီကမခတ်ခင်နဲ့ရေတောက်လေးပတ္တန်ကတောက်ပြပိုင်မောင်းနေရေ24နောက်ပြ24တော့ဘယ်ကနေရှိရောဒီပွဲလက်ရှိတဲ့တိုင်မင်းရှိလို့ဆိုတာပါအဲ့နဲ့ပြောပါဘူးဘူးစစ်11ပါဗျ Viber ကနေဆက်ပြောင်းပြုတ်ရတော့တစ်ဆက်ချင်းဟုတ်ကဲ့ကော်မိုက်ပြောဟုတ်ကဲ့ကိုကျေးဇူးပါတော့ကိုနော်ဒီကကျွန်တော်ပြကြကြည့်လိုက်ပါဦးနော်11စစ်ပါ11စစ်ပါစစ်လည်းပါမှာကိုထနောင်းရေကြည့်ရဝင်းနေတယ်ဆိုတော့ကျွန်တော်လည်းဇွန်ဆွဲတာအဲ့လောက်ပဲရတယ်ကျောင်းပါအဲဒီမှာလို့ဘယ်တော့ကြာပြီဟောပါလေဟိုကိုရဲ့တချို့ကပလူးဆယ်ွားတော့တကယ်ကောင်းလို့လည်းပဲเนาะ7 11ဖြစ်သွားပြီเนาะကပလူးတော့အမှတ်ဘယ်လိုလဲเนาะဟုတ်ပါဘူးဘယ်လိုလဲအဲ့ဒီအချက်ကိုအာရီပြီးအချက်တွေဟုတ်ကဲ့ပါဗျရိန်ဘိုးရေးကျေးဇူးပါဗျအဲ့ဒီအရှိဆုံးဘယ်လိုလဲဘယ်လိုလဲဘယ်လို11 7ပါနော်ပတ်တန်ဖိုးဖို့လို့စားပြပါ11 7ပါ12 7ဖြစ်သွားရင်တော့ကပလူချင်းထောင်းတာနည်းနည်းကြံဝါဖြစ်တဲ့အတွက်အာကြီးကတော့ပိုက်တိုးသွားပြီနော်12 7ဖြစ်သွားပါပြီ12 7ပါစဘန်တွဲပါစဘန်တွဲပါဖြစ်သွားတယ်နော်အာကြီးစပစ်တလုံးပိုက်ထောက်ပြီးတော့ပတ်သွားပြန်ပြီနော်အဲ့တွဲပါပြန်နော်အမတ်ကတော့လိုက်လာပြန်နော်အဲ့တွဲပါပြန်နော်အာကြီးတို့ကပ်ဘလူးရောလဲလောကတကယ်စပစ်တင်နဲ့ပြန်လိုက်လာပြန်နော်တွဲအိတ်ပါပြန်နော်အာကြီးစပစ်ကိုဘူးလေးခေါင်းနဲ့ဖလိုက်တာဘလောက်ပြင်းလို့မပြင်းလို့ဒီခံလိုက်တာဟိုဘက်ကိုပြန်ပါသွားနော်တွဲအိတ်ပါတိုင်းအောက်ပါတဲ့ပတ်တန်တို့အဲ့အိတ်ပါတွဲအိတ်ပါအဲခေါင်းလောက်ခေါင်းမှပေါ့ပါနော်ခေါင်းလောက်ရှိမှပေါ့ပါကဲတွဲအိတ်ပါနော်ပတ်တန်တို့စပစ်ပါအိတ်တွဲပါအိတ်တွဲပါ
哎，对吧？那阿姨就三百吧。对，哎吧。哎吧。不等了，那我搞不要了，我了。对，哎吧，那就把个不等三百标出门，那主力三百弄不弄到的不等标出门了。ဖြစ်သွားရင်တော့အာကြီးရဲ့ပြန်ကန်ခြင်းတော့ပိုက်ထက်တော့ပဲเนาะဟုတ်အဲ့ဖြစ်သွားရင်တော့ပတ်တန်တို့သမင်းစားလက်မှတ်တော့ရပါပြီเนาะဟုတ်အဲ့ပါဟုတ်အဲ့ပါကျွန်တော်တို့ဘာမှမကြောက်ဘူးကြောက်နေတယ်เนาะခဲရှုပ်ပတ်တန်ရဲ့ချုပ်ဖြုတ်ခြင်းကတော့အာကြီးရှုပ်တော့ပတ်သွားပြန်ပြီเนาะ point အဲ့ဖြစ်သွားရင်တော့ပတ်တန်တို့ဒိန်ကြအမှတ်ကိုရပါပြီเนาะ point အဲ့ဖြစ်သွားရဲ့ကွာအိပ်ပါဗျာနော်လက်မမပေါ်ဘူးနော်ဘယ်လိုသွားလဲအိပ်ကွိုင်မှာနော်ပတ်တန်ထိုးတာကောင်းတယ်ဗျာနော်အာကြီးရှိ ው ဒါပေမဲ့ဘိုက်တိုးရတယ်နော်အိပ်ကွိုင်မှာအိပ်ကွိုင်နော်အာကြီးနောက်ထိုးဟုတ်တယ်မောင်လေးအေးအေးပတ်တန်တော့ထောက်မလို့ပါနဲ့ထောက်တယ်တော့ကွာသွားတယ်ပစပတ်တယ်လို့ထောက်ပြီးတကယ်ဒီမှာတော့တပတ်တော့လည်းလည်းကလီပြီးတော့လောင်ပြောင်နေရတွေ့ရတယ်နော်ကွာအိတ်ပါအိတ်ပါမကြည့်ဘဲထပ်ဖြစ်လာပြတယ်ပြောတယ်ကိုယ်ကတော့မပြီးဘူးကွာအိတ်ပါไปมาไอ้ไปไม่มาปะตันก็หลบหนีหุ่ดแหมองนี่ก่อนนี่มันนี่ปะนามาแล้วไม่ไม่ติดอยู่อ่ะนี่ก็ช่วยยิงกงป่ะแล้วเลิกตาช่วยยิงกงนะกูไอ้ควายควายไอ้บ้าดูเลโรซาไปบ่เนาะปอยไอ้บ่าปอยไอ้บ่าเจ้าละเลยปะตันตลอดเปี่ยวเลยโหดตุ๊ดๆอีด่าတော့ตูกระดาษมาชิ้นๆนี่บ่าเนาะด่าเนี่ยไอ้ปอยมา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 ပေါ်မှာတော့ပတ်တန်စီဝင်နဲ့ထောင်ပါပြန်ပြဒါပဲဆိုရောပြောပါပြန်ဘွာအိတ်ပါပတ်တန်တို့စားပြန်ပါဘွာအိတ်ပါနော်ဘွာအိတ်ပါဗျာနော်ဒါလည်းတော့ပတ်တန်တော့ထိန်ကြမှတ်ကိုရနေနော်ကောင်းကြပါဟုတ်ကဲ့ကွန်မန့်နိုင်ပတ်တန်စားပြန်ကတော့စားလို့ကလေးလွဲချော်ပြီးတော့တိတ်ပါတယ်နော်အိတ်ပွိုင်ပါအိတ်ပွိုင်ပါလို့ဆိုတာတော့ရတဲ့ပေးရင်အာကြီးတို့စားပြပါအိတ်ပွိုင်ပါမှုတော့စားပေးနေကြအဲ့ကွက်တဲ့ကြောင်ပတ်တန်ကိုကြိုက်တာဖတ်ပေါ်ဘူးဟုတ်ကဲ့ပါဗျာပတ်တန်တော့တော့ပွိုင်အိတ်ပါပတ်တန်တို့စားပြပါနော်ပွိုင်အိတ်ပါไอ้ป่วยมาไอ้ป่วยมาไอ้ป่วยเนาะဟုတ်တယ်ကိုတရားကြီးကိုရက်ရှိလိုက်တာပဲ28ရက်နေ့ရှိလိုက်တာเนาะဘာကြီးကတ်မြေကိုไอ้ป่วยมาป่วยขึ้นมาเว้ย
ကဲပတ်တန်နဲ့ဓူလေးနဲ့ကုထိုးလိုက်ကုထိုးလိုက်နေနော်ဒီကားဓူလေးပြောင်းထိုးနေနော်ပွိုင်းအိတ်ပါကဲပြီးဆုံးပါနော်15မှတ်8မှတ်နဲ့ပတ်တန်ခုံးကိုဓူလေးကအာကြီးကပလူတော့15မှတ်8မှတ်နဲ့တော့အနိုင်ရရှိသွားတယ်ပဲနော်တင်ပါတယ်နော်နောက်ထပ်တေပွဲတွေစက်ပွဲတွေများဘယ်လိုများထက်ချင်လဲတော့ပြောတတ်တယ်ပဲနော်ရှင်းတော့ကျွန်တော်ဒီပေးရနေကျွန်တော်စေစားပိုက်ဆိုကျွန်တော်ပေးရနေပြန်ပေးပါမယ်နော်အားလုံးကျေးဇူးတင်ပါတယ်နော်စက်ပွဲရှိလို့ချင်းလဲပေးရနေတင်ပေးပါမယ်နော်ဘယ်ချိန်ဘယ်နှမိနစ်မှာခတ်မယ်အပုံစံမျိုးလေးဘယ်သူနဲ့ဘယ်သူကျွန်တော်တင်ပေးပါမယ်နော်အားလုံးကျေးဇူးတင်ပါတယ်နော်